င်္ဂလာပါရှင်โอเคပါ knock copy right ကနေပြီးတော့ဒီအရန်ကိုလမ်းနဲ့ဒီဇိုင်းနဲ့အများကြီးထွက်နိုင်ပါစေလို့ပြီးတော့ဒီမြန်မာလူငယ်ရေးအတွက်ပေါ့နော်တကယ်ကို fashion kit ရစီချောင်းကိုလည်းတဖန်ပြောင်းလဲပြီးတော့တိုးတက်အောင်လုပ်ပေးနိုင်ပါစေပေါ့နော်အဲပို့ပြီးတော့လည်းရမ်းပါပါစေပေါ့အဲ့လက်စနဲ့ street wear လိုမျိုးဖြစ်မဲ့ထင်တယ်အဲ့လက်စအဲ့လိုလိုချင်တယ်မျော်လဲမျော်လန့်ထားဘာလို့ဆိုဒီဘက်မှာကိုပိုင် brand လိုမျိုးလေး street wear ဆန်ဆန်လေးတွေတိတ်မရှိတော့လေအဲ့လိုမျိုးလေးတွေလိုချင်တယ်ဟုတ်ပြည့်စည်ချင်တယ်ပေါ့နော်ဟုတ်အဲ့လက်ကိုအနေနဲ့တော့ street wear လေးတွေကြိုက်တယ်အဓိကကြောက်လေဘယ်လိုပြောမလဲနည်းနည်းအယောင်ကလည်းအဖြူအမဲတို့ဘာလို့နည်းနည်း simple ဖြစ်တဲ့အယောင်ဘယ်ချိန်ဝတ်ဝတ်မရိုးတဲ့အယောင်ပေါ့နော်ဟိုကိုကပွဲတွေပါတယ်တော့ရတာတပွဲကိုတစုံပဲဝတ်လို့ရဒါပေမဲ့ကိုရဲ့တာမန် life တို့ကကိုကလည်းဟိုလူရဲ့လေနော်အများပြည်တို့အတိုင်းပါပဲတချို့အင်ဂျီဆိုတစ်ခါဝတ်လိုက်ရင်လည်းသူများမမိတော့ရင်မကောင်း street wear ရတော့သူကအဆင်ပြေရဲ့ပြီးတော့မမိုက်သူကကိုကိုတွဲလိုက်လို့ရတယ်ကွာဒီဇိုင်းကပြီးတော့အကကရတယ် trendy ရယ်ဆိုရင်ကွာ street wear ကြတော့ဘယ်ချိန်ဖြစ်ဖြစ်ဘလို့ကိုကိုကရနေလဲသူကလာတယ်ဟိုမျိုးအင်္ဂလိပ်ဆန်ဆန်မင်္ဂလိပ်ဆန်ဆန်တခြား casual တို့ smart ဖြစ်တဲ့ဟာတို့ကနည်းနည်းဝေးရခတ်တာ street wear ရောဘလို့အချိန်နေမျိုးမဆိုလိုက်တယ် Alice ကတော့ street wear ကိုပို့ပြီးတော့ဦးစားပေးပြီးဝယ်ဖြစ်တယ်ပေါ့နော်ဟုတ်ပွဲမှာတုံးထားတော့အမှန်တမ်းပြောရင်တော့အိမ်မှာပုံနေတယ်ဒါပေမဲ့တခြား Alice ဒီပေါ့နော်ထထထလာဝတ်တဲ့ဟာတွေတော့ Alice အကုန်လုံးပြန်ခောက်ပြီးတော့ Alice ကပြန်ပြီးတော့လူလိုက်တယ်ဟိုမျိုးလိုအပ်တဲ့လူတွေပေါ့နော် Alice ပေးလိုက်တယ်ပေါ့နော်အဲ့ဆိုပွဲဝတ်စားကြအောင်ဥမာကကောဒီဇိုင်နာနဲ့ကြကြနာချုပ်ထားသူမျိုးပေးလိုက်ရင်တော့ဟုတ်ပါပြီ။ तू ကဟိုဒီဇိုင်နာချုပ်ထားတဲ့ feel ကိုထွက်အောင်မဝတ်နိုင်ဆိုရင်ဒီဇိုင်နာသိရင်လည်း तू ဝန်းနေမှာကွာ။ပြီးတော့ကိုလည်းဟိုတိတ်တိတ်ချာချာလေးလှုပ်ထားတဲ့ဟာ तू ကအဲ့ feeling ကိုထွက်အောင်မဝတ်တာဥမာ तू တန်ဖိုးမထားလိုက်တာပဲဘာလို့ဆိုကိုလည်းပြန်သိရင်တော့ရင်နာမှာပေါ့နော်။အဲ့ကြောင့်ပွဲဝတ်စုံနေတော့မပေးဖြစ်ဘူး။ဒါပေမဲ့ LSD ပုံမှန် casual ဝတ်နေကြဟာလေးတော့ပေးဖြစ်တယ်ဟုတ်။စေအဲ့လိုတည်းအစီကြီးလို့လည်းပါတယ်ပုံမှန်ဆိုတော့အဆင်ပြေသလိုလေးဝတ်တာပေါ့နော်ပိုးဆောင်တော့ဟုတ်တယ်အတုံးစရိတ်လားပွဲမှာတော့ကိုကတော့အများကြီးရှော့လို့မရအောင်လေရှော့လို့မရအောင်ဆိုတာလည်းတလို့ရှိရပေါ့သူတို့ကပွဲကိုအလဲဆိုတက်ရတန်ကြီးပြီးပြီးတော့ဖိတ်ထားတယ်ကိုလည်းတက်အောင်လုပ်ပေးရမှာလေနော်ဥမာဟာငါအိမ်မှာတော့ဝတ်စုံနေများနေပြီးဝတ်စုံကစီကြီးလို့ပါညာဆိုရင်ကိုကိုဖိတ်ထားတဲ့လူကိုလည်းကိုကတေချာ client ကိုလည်းစိတ်ကျေနပ်အောင်လုပ်ပေးရမှာပွဲမှာတော့လည်းမလျှော့တခြားအပိုင်းတော့ရှော့ရယ်ကွာဥမာဆိုရင်အိမ်မှာ wifi ရှိရထားတယ် wifi ကမကောင်းဆိုရင်စိတ်မရှိဘူးလေကိုဖုန်းလိုင်းနဲ့ကိုတောင်းအဲ့ချိန်ကဖုန်းပြီးအရန်ကုန်လာအဲ့လိုမျိုးနေရပါတော့မစင်မချင်ရှောက်တောင်းမှမဟုတ်ဆိုင်လေကွာဟိုအရသာကြိုက်လို့လေနည်းနည်းလေးငါးခုဝယ်ပြီးတော့တစ်ခုနည်းနည်းနည်းစင်အဲ့လိုမျိုးလူကခြေတာချင်းခြေတာလို့ရတယ်ကွာတခြားနေရာတွေမှာတော့ခြေတာတယ်ကိုအလုံးနဲ့ဆိုင်တဲ့နေရာမှာတော့မခြေတာဘူးရှော့လိုက်တယ်မဟုတ်ဆိုင် weight လဲရှော့ဖြစ်တယ်အစားလေးရှောက်ရှောက်ထွက်စားတာတို့ပေါ့နော်မလို့အပ်တာအပြင် main clay ကြောက်လေအမလည်းအဲ့လိုပဲဖြစ်မှာပါဆိုင်သွားရင်လေတဆိုင်သွားရင်ကွာလို့မလို့လို့ဒီဖြစ်စေမလို့ဖြစ်စေဟဲ့ငါ့ကိုကြည့်နေအနာစရာငါနည်းနည်းတော့ဝယ်လိုက်မယ်ဆိုအဲ့ဟာအမနာပြောဝယ်လိုက်နာမတိတာဥမာမီနီဆိုတို့ကွာ M code တို့သွားရင်တော့တစ်ခု2000 3000ဆိုအော်ဟေးဈေးမမြောင်းဒါပေမဲ့လင်းငါခုလောက်ဝယ်လိုက်လဲတတော်ကျော်ရှင်းလိုက်ဟာအဲ့ဆိုတော့အဲ့လိုမျိုးနေရတော့ကိုအုံနောက်နဲ့စဉ်းစားပေါ့နော်စိတ်နဲ့မစဉ်းစားနဲ့ပေါ့အဲ့လိုမျိုးစဉ်းချင်ဖြစ်တယ်ဟုတ်အကိုမပြောပြစေနဲ့ကိုကိုပြောရင်တော့မှလေငါတော်တော်ရှင်းပြောရင်ကိုကိုပတ်စံရှာလို့တာမိပါပတ်စံတောင်းရင်တော့မှတော်တော်သမီးမိုက်ဖြစ်နေပြီအရင်တောင်းဖြစ်တယ်တောင်းဟုတ်အလစ်ကကထားတော့အများကြီးပဲဒါပေမဲ့အလစ်ကတစ်ချိန်ကိုနှစ်နာရီဩတနာရီခွဲအဲ့လိုမျိုးတင်ဖြစ်တယ်ပေါ့နော်တနာရီခွဲသွင်းကြတော့ကိုအကတော့တက်သွားရုံလောက်ပဲရှိရအရင်မမိုက်တော့လေဟိုနည်းနည်းကို၄၅ခုမှမှတစ်ခုနှစ်ခုလောက်ပဲတင်ဖြစ်တာဖုန်းထဲမှာတော့ကထားဗီဒီယိုလေးရှိရဒီခုနလေးတင်အလစ်တစ်ခုတော့တင်ထားတယ်ပေါ့နော်ကိုအနေချက်ကိုကြည်ပြန်ကြည်လို့ရအနေချက်ပြန်ကြည်ပြီးရင်ကိုနောက်ခါကျရင်ဘယ်လိုမျိုးပြင်ဆင်ရမလဲဘယ်နေရာတော့အားလို့ရယ်ပေါ့နော်အဲ့လိုမျိုးလေးတွေလုံးဝအောင်ပေါ့နော်ဟုတ်အဲ့လဲဆိုအပီရဲ့တဂျီဆုများတက်မာတယ်လို့ပရိသတ်တွေလည်းဟိုအဲ့လဲဆိုလိုမျိုးပတ်စံခြေတာတက်အောင်အဲ့လဲဆိုလိုမျိုးရှောက်မသုံးတက်အောင်အဲပြီးတော့လည်းကိုဘွားကြီးမှာကိုဟိုမန်တဲ့နေရာမှာမန်တယ်လို့တုံးပြီးတော့ပြပြရှင်ရှင်ဖြတ်တတ်နိုင်ပါစေလို့စတောင်းပေးလိုက်ပါတယ်ဟုတ်ဟုတ်ဂျီဆုပါရှင့်ဟုတ်